ကျွန်တော်ကတော့စိုးထွန်းခရိုက်တာနဲ့တိုးဆောင်ထားတယ်အခုလဲစီဇန်2မှာလဲနေယူနေရာနေပြီးတော့ဆက်ပြီးရောက်လာတဲ့အတွက်တိုးဆောင်လာပါတယ်အမ်တီဗီလောက်ပဲရှိရပါတော့တိုးဆောင်နေဆိုတာကအခုအချိန်မှာဒါတိုးဆောင်ရတယ်ဆိုတော့အများကြီးလဲကြိုးစားရတယ်ပြီးလို့ရှိရင်ဒီမှာထူးခြားချက်ကတခြင်းဆိုရင်းနဲ့ကာရကိုင်းနဲ့ဆိုရယ်ဆိုရင်းနဲ့လဲတိုးဆောင်ရတယ်ဆိုတော့အကုန်လုံးသုံးခုသုံးခုပါပေါ့န
တစ်ဖက်တော့တာစီမပါလာလို့တဲ့အဲ့ကျွန်တော်စီဝဲခိုင်းတာโอเคဝဲခိုင်းမယ်ဟုတ်ပြီစီဝဲမယ်အစင်ပြေးလေးရရလေးခွင့်လုပ်ပြေးလေးရပြေးပါနော်လမ်းမှာဝဲတယ်ဝဲပြီးရောက်ပြီးကဲနေ့လင်စာ lunch break ပဲအဲ့ချိန်မှာစားမယ်လို့လုပ်တဲ့အချိန်မှာစီလဲထက်ပြီးတုတ်နေပြီးအဲအကုန်လုံးနဲ့စားနေကြတယ်အကုန်လုံးမေ့နေတာနောက်ကျမှနေလို့နေ့လက်ဖက်တော့လက်ဖက်လည်းမပါဘူးတော့အေးရှင်မကောင်းပါအေးရှင်မကောင်းနော်နော်လက်ဖက်တော့လာစီမပါလာခွလို့ပြလို့ရတယ်ဟုတ်တယ်လက်ဖက်တော့လက်ဖက်မပါဘူးဩသူကကြတော့ဗာချက်လာလဲဆိုတော့ဒင်းသီးနဲ့ငါးတက်တာနဲ့ကျဘလောက်တော့ easy နေမလဲဆိုတော့အာညီမတို့ကျွေးလဲကျွေးပြီးတော့ပြည့်ရပြီးတော့တနေကုန်အိတ်ငါတာအဖွဲသားတွေကိုစားလို့ကောင်းတယ်မလားကြိုက်ဘူးဒင်းသီးချက်လာဟုတ်တယ်ဟုတ်တယ်ကျတော့အိမ်မနေကောက်ကိုချက်တာပဲဩသူလည်းရဘလို့နေလဲတောင်းပါလေမစိုးပါဘူးကောင်းရတယ်ကောင်းတယ်ကောင်းတယ်သူတစ်ဖက်တော့မကောင်းဘူးပေးချင်ရရမှာလို့အဲအဲ့ဒါအပြန်လည်းပြောမယ်သူဆိုလို့ရှိရင် season 1မှာတုန်းကအဲ့လောက်ထိတော့မဟုတ်ပါဒါပေမဲ့ season 1မှာကဒရမာတွေရမ်းပိုင်တယ်သူငိုတာတွေရမ်းကောင်းတယ်တကယ်တကယ်အဲ့ဒါတော့အရင်ချီချူကျွန်တော်အခုချိန်ငိုဆိုငိုတာကင်မရာရှေ့မှာဆိုပူဆိုးတယ်မျက်ရည်မထွက်အောင်အတူလည်းအဲ့လိုပဲ season 1တော့ကကြတော့ YouTube ဘောတော်နဲ့ဘလူးကြီးလည်းမသိဘူးအဲ့လိုမျိုးကြီးကြည့်ရတာပေါ့တော့အခုက season 2မှာပို့ပြီးတော့အဲယူလာလားဟုတ်ပါဘူးဟုတ်အဲ့ character လေးအဲ့ character ပြင်ပြန်လာလို့ခေါ်ရဲအဲ့ season 2မှာကြတော့ तू ကအဲ့လိုမျိုးအပိုလည်းမရှိဘူးအလိုလည်းမရှိဘူးကွတီကွတီဖြစ်နေတာပေါ့เนาะဆိုတော့ season 2မှာပို့ပြီးတော့တရားဆောင်ကောင်းတယ်လို့ထင်ပါတယ်။ဒီနေ့တော့စမန်တက်ရှင်တော့အဲဒါဒါ see you လာပြီးရညနာကြ။အာကျွန်တော်ချင်းပိုင်းနဲ့ပတ်သက်လို့ကျွန်တော် solo album ကျွန်တော်ဒီနေ့တက်မှာထွက်ပါမယ်။ပြီးတော့မှာအဲ solo album မတိုင်ခင်မှာလည်းကျွန်တော်ချင်းလေးတွေကျွန်တော်ဒီ platform ပေါ်မှာတင်တော့ပြပါမယ်။ညနေထွက်ပါညနေထွက်ပါ။ဟုတ်ကဲ့ညီမလည်းညီမကတော့နောက်နှစ်မှဟိုဟာတကူတော် album ပေါ့เนาะအခုအချိန်မှာတချင်းတွေစပြီးတော့စုနေပြီ။တခြားဒီဇလန်တွဲလုပ်နေတဲ့အချိန်ကျတော့တခြားတော့ဘာဆိုဘာမှမလုပ်နိုင်ဘူး။အဲ့လိုမျိုးတနေ့ကုန်တနေ့ကန်းဒီ character နဲ့ပတ်သက်ပြီးတော့ပဲလုံပန်းပြီးတော့အချိန်ပေးရတယ်။အာပြီးတော့နားတဲ့အချိန်ဆိုလို့ရှိရင် flat ပြရောအိပ်ပျော်ရောအဲ့လိုမျိုးတချင်းတွေပဲလုတ်ချိန်မရှိဘူး။အခုချိန်မှာတော့ပြန်ပြီးတော့လုတ်ချိန်ရနေပြီပေါ့เนาะ။24 hour ဒါလုတ်ချိန်ရနေပြီဆိုတော့ဟိုတချင်းလေးလည်းအခုစပြီးတော့လုံနေပါပြီလို့ပြောလို့ရှိရင်နောက်နေ့ကျလို့ရှိရင်တခြားတကူတော့ album လေးကိုထွက်နိုင်ဖို့အတွက်တခြား account
ောင်းဆုံးကြိုးစားပါမယ်ဒီကြားထဲလည်းအလင်းသိရင်တင့်လို့ MDV လေးကြီးရိုက်ပြီးတော့ဒါနဲ့ချေရဲ့ official Facebook မှာပေါ့နော်ဒါ page မှာတင်သားပေးဖို့ရှိပါတယ်အားပေးပါအောင်လို့ဟုတ်ကဲ့ဒီ new page ကို season 1မှာအရန်အားပေးလို့ပေါ့နော် season 2ဆိုတာဖြစ်လာတာပါဆိုတော့ season 2မှာလည်းအများကြီးကြိုးစားထားပါလေအကြောင်းအရာလည်းမတူဇန်ညွန်လည်းမတူပေါ့နော်စီဇန်2မှာလည်း plot တွေပုံများလာတယ်ပြီးတော့မှဟိုစိတ်ဝင်စားစရာတွေစိတ်လှုပ်ရှားစရာတွေလည်းအများကြီးပါလာတယ်ပေါ့နော်ဆိုတော့ကကြည်ရတာလေအခုလုံးကြိုင်းတက်မှာပြောပြောနေပါလား musical drama လို့လည်းပြောလို့ရတယ်ဆိုတော့ဟို netchit တို့အတွက်ကလည်းအရန်အောင်ထူကြပါတယ်ပထမဦးဆုံးအနေနဲ့ netchit တို့က season 1မှာခဲ့ရပါဝင်ရလို့အရန်အောင်ဝမ်းတာနေရအခုက season 2မှာလည်းထပ်ပြီးတော့ပါရတယ်ဆိုတော့ဒီဇက်ကားလေးကတော့ netchit တို့အမှတ်တရများစွာရှိတဲ့ကားလေးလို့လည်းပြောလို့ရပါတယ်ဟုတ်